အားလုံးမင်္ဂလာပါ UK မရှိရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာတွေအောင်လည်းမင်္ဂလာပါ Manchester United အသင်းရဲ့လူငယ်ကစားမ Mason Greenwood နဲ့ပတ်သက်လို့ပေါ့လေတော်တော်များများကတော့ Greenwood နဲ့ပတ်သက်လို့ Greenwood ရဲ့အနာဂတ်ဘယ်လိုရှိမှာလဲ Greenwood ကရော Manchester United ကိုပြန်မာလာသူ့ရဲ့အနာဂတ်ဘယ်လိုဆက်သွားမလဲပေါ့လေပြီးခဲ့တဲ့ရက်ပိုင်းက La Liga ဘလုံးဖွဲ့ချိုးဥက္ကဋ္ဌ Javi Tevez ကတော့ Mason Greenwood နဲ့ပတ်သက်လို့သူတို့ကတော့ပွင့်နေပြောတယ် La Liga မှာသူ့ကိုသဘောကျတယ်သူ့ကိုဆက်ရှိစေချင်တယ်အလီကာကလပ်တွေနဲ့လည်းဝယ်နိုင်ဖို့လည်းမျှော်လင့်တယ်လို့ဆိုထားတယ်။ Manchester United ရဲ့လူငယ်ကစားမ Greenwood ကဒီနေ့ရသည့်အစပိုင်းမှာသူ့ရဲ့ရည်စားနဲ့ဖြစ်ခဲ့တဲ့ပြဿနာနဲ့ United ကနေသူထုတ်ခံရတယ်။အဲ့ကနေသူအချုပ်ထဲရောက်နေပြီးတော့မှနောက်ဆုံးအခုအမှုကိစ္စ GA လို့ Manchester ရဲ့တပ်ဖွဲ့ကသူ့ကိုပြန်လွှတ်ပေးလိုက်တယ်။အဲ့ဒါနဲ့အင်္ဂလန်မှာကန်တို့အဆင်မပြေတော့လာလီဂါကလပ်ဂီတာဖေးကိုရောက်လာတယ်ဆိုတော့အခုဂီတာဖေးမှာရောက်နေတဲ့အချိန်မှာဂီတာဖေးကသူ့ကိုအပိသက်လိုချင်တယ်လာလီဂါကလပ်တွေကလည်းလိုချင်တဲ့အချိန်မှာဆာဂျင်ရက်ကလစ်တို့အရစ်တန်ဟာတို့ကသူ့ရဲ့အနာဂတ်နဲ့ပတ်သက်လို့ယာတီကုံမှာဆုံးဖြတ်မယ်လို့ဆိုထားတယ်မန်ယူနိုက်တက်ပြည်သက်အများစုကမေဆန်ဂရင်းဝုဒ်ကိုပြန်လာစီချင်တယ်ပြန်လဲပြန်လာဖို့လည်းတကယ်မျှော်လင့်ထားတယ်ဘာလို့ဆိုတော့အဲ့ညာတောင်းမှာအရန်အားနေနေတယ်ဂရင်းဝုဒ်ရှိတယ်ဆိုရင်တော်တော်လေးပြောင်းလဲသွားမယ်အချိန်ဒီနေရာမှာ Manchester United ရဲ့ share ပိုင်ရှင်တစ်ဖြစ်တဲ့ Sergio Radcliffe ကလည်း Greenwood ရဲ့ကိစ္စကိုတောင်းလျှောက်ကိုစဉ်းစားနေတယ်။ငါတို့ပြန်ခေါ်သင့်လားမခေါ်သင့်ဘူးလား။ဆိုတော့ United ရဲ့ပိုင်ရှင်တစ်ဖြစ်တဲ့ Sergio Radcliffe က CEO တို့ Axa Trader တို့ Head of Recruitment အပါအဝင်ဘုတ်ဖွဲ့ကိုဖွဲ့စည်းတဲ့အချိန်မှာအခု Sergio တို့ကလည်းတော်တော်လေးတော့ပြောင်းလဲနေတယ်ဗောလေ။အခု Club ဘက်ကလည်းသူ့ထက်ပိုအရေးကြီးတဲ့ကိစ္စတွေတော်တော်များများကိုလှုပ်ဆောင်နေတဲ့အတွက်ကြောင့် Greenwood ကိုတိတ်ပြီးတော့အာရုံမစိုက်နိုင်ဘူး။ဒါပေမဲ့အခု Goal တော်ကမှပေါ်ပြတဲ့ report တစ်ခုရဲ့ကမန်ဒိုဒီပိုဒီပိုစပိန်မီဒီယာမှာပေါ်ပြတဲ့ report ရာ Manchester United အသင်းက Mason Greenwood နဲ့ပတ်သက်လို့ဆုံးဖြတ်ချက်ချထားပြီးဖြစ်တယ်။အဲ့ဒါကတော့ Greenwood ကလာမဲ့နွေရာသီ American ကိုသွားမဲ့ Manchester United ရဲ့ pre-season tour မှာသူ့ကိုထည့်သွင်းသွားမှာမဟုတ်ဘဲ United ရဲ့ tour ကနေသူ့ကိုခြံထားမယ်လို့ဆိုလိုက်တယ်။ဒီလိုပြောလိုက်တာအဖြစ်ခြံထားမယ်ဆိုတော့သူ့ကိုမခေါ်တော့ဘူးလား။ Man United ရဲ့ pre-season tour ရဲ့ plan နဲ့မှာ Greenwood မပါဘူးလို့ဆိုလိုက်တယ်။အဲ့ဒါအဖြစ် Greenwood မပါဘူးလို့ပဲပြောတာလား။ Greenwood ကသူ့နဲ့အနာဂတ်မရှိတော့တာပဲလား။ဒါမှမဟုတ်ရှင်ရင် American ကအဲ့လိုကိစ္စမျိုးတွေကို visa ပေးလိပေးထားမရှိတဲ့အတွက်ကြောင့်ပဲမခေါ်တာလားဆိုပြီးစဉ်းစားစရာရှိတယ်။ဘာလို့ဆိုရင်တော့အရင်ကလည်းအဲ့လိုမျိုးနာမည်ထွက်ပူးတဲ့ကစားသမားတွေအဲ့လိုပြဿနာတွေဖြစ်ပူးလို့ရှိရင် American ကို visa မရဘူး American ညင်းတယ်။အဲ့အတွက်ကြောင့်များလားဒါပေမဲ့ကျွန်တော်တို့ report တွေကတော့ Manchester United အသင်းဘက်က Mason Greenwood ကိုပြန်ခေါ်ချင်တယ်ဆိုတဲ့သတင်းရှိနေသည့်တိုင်အောင်အခုအမျိုးသမီးအဖွဲ့အစည်းတွေနဲ့အမျိုးသမီးအသင်းဘက်ကပြဿနာတွေကသူတို့အသင်းတို့ကမလိုလားအပ်ပဲနဲ့ပို့ပြီးတော့ကိစ္စတွေထပ်ပြီးကြီးလာနိုင်တဲ့အချက်ကိုသူတို့ကအဓိကစဉ်းစားလျက်ရှိတယ်။ဆိုတော့အခုအမျိုးသမီးအဖွဲ့အစည်းနှစ်ခုလောက်က Manchester United က Mason Greenwood ကိုပြန်ခေါ်မယ်ဆိုတဲ့သတင်းလေးကြာရော Greenwood ကိုပြန်ခေါ်ရင်ဘာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်နဲ့ under pressure ပြီးတယ်။ Manchester United အနေနဲ့မဖြစ်မနေရောင်းထုတ်ရမှာဖြစ်ပြီးတော့ဘလိုးမကလပ်ကိုပြန်လာလို့လုံးဝခွင့်မပြုနိုင်ကြောင်းသူတို့ဘက်ကအစွမ်းကုန်တားဆီးသွားမယ်လို့ဆိုတဲ့အကြောင်း Mason Greenwood ကို United ကကျွန်တော်ပါစင်နေရဆိုရင်နှုတ်နှစ်ဖက်ကောင်းဖို့ဆိုရင်တော့ကောင်းဆုံးကပြန်မခေါ်ဘဲနဲ့ရောင်းလိုက်တာပဲကောင်းတော့တယ်။ဒါဆိုတော့ Greenwood နဲ့ဒီပြန်လာပြီးတော့ပြဿနာတွေထပ်ရှင်ရမယ်။ပြဿနာတွေရှင်းမယ်၊လှောင်ပြောင်ခံရမယ်၊ပြောခံရမယ်။ဆိုတော့ domestic violence လုပ်ခဲ့တဲ့အချက်ကိုအမျိုးသမီးတွေကအမြဲတမ်းကြိုက်ပေါက်နေမှာဖြစ်တဲ့တော့ဒီကိစ္စက United နဲ့လည်းပြီးမှာမဟုတ်ဘဲအင်္ဂလိပ်ကလပ်မှလည်းသူ့ကိုခေါ်လို့မရဘူး။ဂျမေကာဆိုရင်ဟိုတနေ့ကပဲနိုင်ငံလေးစဉ်တင်ဒီပြာ Greenwood ကိုခေါ်ဖို့တဲတန်စားလုပ်နေပြီ Greenwood ကအင်္ဂလန်အတွက်ကစားပေးတာမှပဲ Senior ပွဲ၃ပွဲပြီးတဲ့အချိန်မှာနှစ်ပေါင်းများစွာဝေးကွာနေရင်ခေါ်ခွင့်ရှိတယ်ဆိုတဲ့ FIFA ရဲ့ rule ကြောင့်ဆိုတော့အခုလောလောဆယ်မှာ Mason Greenwood ကိစ္စ United ကအခုလက်ရှိမှာအသင်းပိုင်ရှင် Share ရှင်ဖြစ်တဲ့ Sergio တို့ကတော်တော်လေးတချို့ကိစ္စတွေလည်းသူတို့တော်တော်လေးပြောင်းနေတယ်ဘာလို့ဆိုတော့ Club မှာကဝန်ထမ်းထောက်နေရလောက်ရှိတယ်ပုံမှန် Premier League ကလပ်အသင်းကြီးတွေတွားနေတဲ့ဝန်ထမ်းက1000လောက်ပဲရှိတယ် run နေတာက Liverpool Arsenal Chelsea ဒီလို Premier League ကလပ်တွေအားလုံး run နေတဲ့ဝန်ထမ်းက1000လောက်ရှိချင်မှာ United က1000လောက်ရှိတော့အဲ့တဲက1000တွေက200 300လောက်ကိုသူက short ချပြီးဝန်ထမ်းတွေအကုန် short ချမယ်မလိုလားတဲ့ position နေတဲ့ unnecessary ဖြစ်နေတယ်ဆိုတဲ့ post တွေကိုဖယ်ရှားဖို့ Sergio Radcliffe ကလုပ်တယ်လို့ Riyadi မှာလည်းအပြောင်းရွှေ့မှာကစားမ10ယောက်နဲ့11ယောက်ကြာတော့သူတို့ထုတ်ဖို့လုပ်ပြီးတော့ Riyadi clearance အပြည့်လုပ်ဖို့ရှိတဲ့ကြောင်းကျွန်တော်အမြင်တော့ Greenwood ကိစ္စကခက်ခဲပြီးနက်နဲနိုင်သူနောက်ဆက်တွဲရှုပ်ထွေးလာနိုင်တဲ့အတွက် United ကနွေရသည့် pre-season ကိုမခေါ်ဖို့ဆုံးဖြတ်ခဲ့တယ်လို့ကျွန်တော်တို့ထင်နေဘလို့ချစ်ပြည့်တတ်တယ်ဘလို့မြင်ကြလဲ။ဒါကိုကြည့်ကြပြီ pre-season မပါဘူးဆိုရင်သူက United နဲ့ပြန်ပါမှာမဟုတ်သလို United ကလည်းသူ့ကိုရောင်းကောင်းရောင်းနိုင်တယ်။ဒါကတော့လက်ရှိနေထားပေါ့လေ Greenwood ကိုတီကိုတို့ Barcelona အသင်းတို့ကတော့တောက်လျှောက်လေးလာလေးရှိနေပါတယ်။အားလုံးကျေးဇူးတင်ပါတယ်။